ဖီလင်းမြို့နယ်စင်အင်းကျေးရွာအုပ်စုညောင်တရာကျေးရွာမှာဧပြီလ12ရက်မနက်ပိုင်းကပြုလုပ်ခဲ့တဲ့ပဋ္ဌာန်းသိမ်းပွဲမှာခောက်ဆွဲကြော်နဲ့ရေခဲမုံကျွေးမွေးရာမှာယဟန်းတာမဏိနဲ့ရွာသူရွာသား40ကျော်အစာအစိမ့်သင့်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးညောင်တရာကျေးရွာအုပ်ချုပ်ရေးမှူးဦးတာကျော်ကအခုလိုပြောပါတယ်။သူတို့ကမနက်ပိုင်းခောက်ဆွဲကြော်ကနေတင်းကြီးအဲ့ဒါကြည့်တာသူတို့အခန်းတိုင်းပေါ်လေးလည်းပဲရအောင်ပါအဲ့ဒါကြည့်တာသူတို့ကဘာလို့လဲဆိုတော့ကျွန်တော်ဆိုဖုန်းကြီးဆုံးမဲ့တာလို့သူတို့တိတ်တာကမလာဘူးနဲ့ပါအောင်ဆိုတော့နည်းနည်းလေးတော့ဖုန်းကြီးပို့လေးပဲပေါ့ဟုတ်ကဲ့အားလုံးကအများကြီးညောင်တရာရွာပဲလေအများကြီးဥစ္စာပေါ့အများကြီးညောင်တရာပဲပြန်ပိုက်ပါလေလည်းမလာကြဘူးသူကလည်းတူနေဥစ္စာလာတယ်သူနေရတော့မသိရတော့ဘူးဘောချိုးရငါဟိုကဒီနေဒီကျောက်ကျောက်ရပေါ့အဲ့လိုဆွဲပို့တာလေပထမသိမ်းပွဲမှာကျွေးမွေးတဲ့ခောက်ဆွဲကြော်ကိုပါဆယ်ယူသွားတာမျိုးလည်းရှိကြောင်းအစာအစိမ့်သင့်တယ်လို့ဖြစ်ကြကြောင်းဘီလင်းမျိုးနဲ့မဲဆနာနယ်မြေအမှတ်တပြည်နယ်လွှတ်တော်ကိုယ်စားလှယ်ဒေါက်တာခင်နိုင်ဦးကပြောပါတယ်ဟိုပထမသိမ်းပွဲလို့တော့ကြားတယ်ပထမသိမ်းပွဲပေါ့အေးဆင်းကြောက်သူညောင်းကြရပထမသိမ်းပွဲပေါ့နော်အဲ့ဒီမှာကျွေးရပေါ့လေကျွေးပြီးတော့စားကြပြီးတော့တချို့လည်းပါဆယ်တချို့လည်းဆောင်ကြတယ်ပေါ့ဆောင်ကြရစားရပါကြာကူရင်တွေ့ရောပေါ့အခါစားရတူတွေ့ရောအလုံးပေါင်းဘယ်လိုစေရှေ့မှာ53လို့ပြောတယ်53ကိုဒီနေ့စေုံကြီးက53ဟုတ်ဟုတ်တော့ရှေ့မှာတူလို့တော့ပြောတယ်ဒီတော့ပေါ့အဲ့ဒါအချိန်မီတော့ကောင်းပါလေဆိုတော့ဘယ်လိုဆက်စရာတော့ပြောတယ်မရှိဘူးအန်လာအန်လာပေါ့အာမီတော့ဝမ်းသွားတာပေါ့အဲ့နကူဒီကကြတော့ကောင်းမှုပေါ့အဆိုပါညောင်တရာကျေးရွာမှာအစာအစိမ့်သင့်မှုခန်းစားခဲ့ကြရတဲ့လူနာရီကိုဘီလင်းမျိုးနယ်မိသားဦးစည်းဌာနမှတပ်ဖွဲ့ဝင်တွေဘီလင်းမျိုးနယ်အတွင်းရှိလူမှုကူညီကယ်ဆယ်ရေးအဖွဲ့များမှလူနာရှင်တွေနဲ့ဘီလင်းမျိုးနယ်ပြည်သူစေယုံကြီးနဲ့စုံတုပ်တိုင်းနယ်စေယုံများကိုပို့ဆောင်ပေးခဲ့တာဖြစ်ပါတယ်